အလုံးမင်္ဂလာပါဒီကနေ့ဂျွလ23ရက်နေ့မှကြာရောက်တဲ့ဖခင်များနေ့မှဖခင်များအလုံးဘုရားသခင်ထံမှလာတဲ့ငိမ့်တဲ့ချင်းကျဲမှချင်းဝမ်းမြောက်ချင်းများခံစားရပါစေကြောင်းဒီကနေ့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ကျွန်တို့ဘုရားသခင်ရဲ့ထူးခြားချက်ကလေသူဟာတကိုးကြီးသောဘုရားအလုံးဆုံးကိုတက်နိုင်သောဘုရားဆိုတဲ့ဂုဏ်ဒီကိုပထမမှထားပဲနဲ့ ဖုဖျားဖြစ်စဉ်ကိုစကလုံးတစ်လုံးထဲနဲ့သူပေါ်ပြထားတာကဖျားသခင်ဟာချစ်ချင်းမေတ္တာဖြစ်တယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်တကယ်ကိုထူးဆန်းပါတယ်ဖျားကသူရွေးချယ်လိုက်တဲ့စကလုံးတစ်လုံးကချစ်ချင်းဆိုတဲ့အရာပဲဖြစ်ပါတယ် God is love ဒုတိယတစ်ချက်ကျွန်တော်ဖျားကိုအမတန်မှကြီးញြိုရိုတေရတဲ့အချက်တစ်ချက်ကတော့ حياته ခင်သူကိုသူရွေးချယ်ထားတဲ့နောက်တဲ့စကကလုံးတစ်လုံးကတော့ तू ဟာအဖဖျားဖြစ်တယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်ကျွန်တော်တို့ကနေပြမလေဖျားဖျားဟာကျွန်တော်ရဲ့အဘဖြစ်ပါတယ်လို့မပြောခင်ခရဲက तू ကိုရဲ့ကျွန်တော်တို့ကိုခလေးအဖြစ်သတ်မှတ်ပြီတော့မှာ तू ဟာသာဝရအဘဖြစ် သတ်မှတ်ထားတာပဲဖြစ်ပါတယ်။ vartheta အသက်ရှင်စိုးစံပြီတော့မှကြည်ညက်တော်မူသောချစ်ချင်းမြတ်တန်လေးပြည့်ဝသောကျွန်ုပ်တို့ရဲ့ဖယားတစ်ခင်နာမတော်ဘုံကြည်၍မင်္ဂလာရှိပါစေ။ဒီကနေ့ parking နေရာနေ့မှာကျွန်ုပ်ရဲ့အမျိုးသမီးရောကျွန်ုပ်ရဲ့ကလေးတွေကကျွန်တော့ကို happy father's day subhama ကျွန်တော့ကိုစွမ္ပွန်ကောင်တောင်းပေးကြပါတယ်ကျွန်တို့ရဲ့အတင်းတော်ကလည်း Happy Father's Day Subhrama ကျွန်တော့ကိုစွမ္ပွန်ကောင်တောင်းပေးပါတယ်ဒါကြောင့်မလို့ဒီတစ်ခေါက်မှာတော့ဒီလိုကျွန်တော်တို့ကိုစွမ္ပွန်ကောင်တောင်းတဲ့မိခင်သားသမီးအတင်းတော်နဲ့တိုင်းနိုင်ငံအတွေ့ဖခင်ရဲ့တာဝန်ဝတရားဆိုတဲ့အရာကိုအချက်သုံးချက်ကလေးဒူတူကလေးနဲ့ဒီကနေဝေငှခြင်းပါတယ်အရင်တို့ကတော့ ဖခင်ဟာဘလောက်မုံမြင့်လဲဖခင်ကိုဘလောက်ယူတည်ရမလဲဆိုတာဒီကိုကျွန်တော်ဟောခဲ့ပါပြီဒီတစ်ခေါက်တော့ဖခင်ရဲ့တာဝင်ဝတ္ထရားဆိုတာကိုတို့တို့တုတ်တုတ်အချက်၃ချက်ကလေးနဲ့ဝေငှရှင်းတာပဲဖြစ်ပါတယ်ဒါကြောင့်မလို့ဖခင်ဟာဒီကဘာမှာဘလောက်အရေးကြီးလဲမိသားစုမှာဘလောက်အရေးကြီးတယ်ခလေးရဲ့အသက်တာမှာဘလောက်အရေးကြီးလဲဆိုတာဖခင်ရဲ့တန်ဖိုးသိနိုင်ဖို့အတွက် pakeme mia ye bwa ko sitan gauk thar de living.com ko di gan ni te chak kle phaw pya chin mar de tu do survey lout thar la aya nga khu ko te cha base lout par ma survey thot pyin thar de say yin gar do di tai phit par de su site lout kho de ko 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 tat te de tu re taya ma 6300 khain nong ha pakeme mia phit ni da an o sia gao aw tway par de ဒုတိယတစ်ချက် run away ချလို့ခေါ်ရဲအိမ်ကနေမှထွက်ပြေးသွားတဲ့ကလေးတွေဟာတရားမှာ90ရာခိုင်နှုန်းဟာဖခင်မေမ ्या ဖြစ်တယ်ဆိုတာနောက်တစ်ချိန်တွေ့ရတာပဲဖြစ်ပါတယ်။နံပါတ်3အချက် high school general အထက်တန်းကျောင်းတော်မအောင်မြင်ပဲနဲ့ပြညာရေးကနေနားလိုက်ကြတဲ့သူတွေကိုစရင်ပြန်ကောက်လိုက်တဲ့အခါမှာတရားမှာ81ရာခိုင်နှုန်းဟာဖခင်မေမ ्या ဖြစ်တာကိုကျွန်တော်တွေ့ရပါတယ်။ now some raw behavior disorder look core a sait e e ma, e ma ko, say, so tin na chain ma vong nai che pi raw ma alwe de ko sait so tat da myo tu atwet kaung na ko lou pye raw ma ka me, a, e ra, e de, ma kaung mae a mya ran myin tat de lu myo tu mo ho tu ye khan za che ma bian bian abnormal a mya ran phit ni de khle tia ko tu ro san sit lai de khan ma 6500 khain dong ha parkim me mia phit ja le so ra သူတို့တွေ့တဲ့အချက်ပဲဖြစ်ပါတယ်မိ쇠ဒီစည်ရင်ကပါကိုပေါ်ပြနေတလေဆိုတော့ဖခင်မိနဲ့နေတဲ့ခလေးတွေရဲ့အသက်တာနဲ့မိသားစုမှာဘလောက်ထိဆိုးဝမှုတွေဒီကမ္ဘာမှာကျွန်တော်ကြုံတွေ့ရတယ်လဲဆိုတာပေါ်ပြနေတာပဲဖြစ်ပါတယ်အစွမ်းနာကကျွန်တော်ပြောသလိုပဲဖခင်လုံးလုံးမရှိတဲ့မိသားစုကတော့ဘယ်တတ်နိုင်ပါ့မလဲဒါပေမဲ့ဖခင်ရှိရတာနဲ့ဖခင်မဲ့နေသောမိသားစုများ general မချုံမှုအတွက်ဒီတရားလေးကိုအ ਨੇ ငယ်ကလေးဟောရခြင်းပဲဖြစ်ပါတယ်။ဒါဆို့ရင်းဖခင်ဆိုတာဘာလဲဆိုတော့ဖခင်ရဲ့လုပ်ငန်းတာဝန်ဟာအချက်ပေါင်းမြောက်များစွာရှိမှာပါ။ဒီတစ်ခေါက်မှာတော့သုံးချက်ကလေးကိုဝင် ng ှားခြင်းပါတယ်။ပထမအချက်နေနဲ့ဖခင်ဟာပထမဦးဆုံးတော့တင်ပေးသူ သင်ပြသူဖြစ်တယ်ဆိုတာကိုဒီကနေ့ဝင် ng ှန့်ခြင်းပါတယ်ကျွန်တော်တို့ចောင်းတက်ដងហ្មត់មីចាំបားសិារវិញញោញាស្រួអាតានដែរមកရှိတယ်តាមវិញអីសិារញោញាស្រួមកអាតានបាញ់សិារម៉ស្រួតែតែရှိပါတယ်ပြောជាងណាកច្នូតទៅក្លីរីរបស់មកទ ੁਰ ុកូទិនបីដែរសិនស្គូលសិារចောင်းសិារជូရှင်សិារអាកាសិារសិារញោញាស្រួရှိមកប្លောက်ពេលសិារញាបិសីអូ ကျွန်တော်တို့ဟာအဲ့ဒီဆရာအလုံးထက်အတန်းပိုင်ခလေးပိုင်ဆရာဖြစ်တယ်ဆိုတော့ဒီကနေ့မမေ့စေချင်တာပဲဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကျန်းစာကိုကြည့်တဲ့အခါမှာတုတ်တန်းကျန်းအခန်းကြီး1အပိုင်းငယ်16မှာငါသားအပဣတရားကိုမပယ်နဲ့။အပဟာအိမ်ထောင်မီသားစုမှာတွန်တင်ခြင်းလမ်းပြခြင်း သင်ဘေးတတူဖြစ်တယ်ဆိုတာကျန်းစာကကျွန်တော်တို့ကိုတာဝန်ပေးထားတာဖြစ်ပါတယ်တုတ်တန့်ချင်းအခန်းကြီး26ကိုကြည့်တဲ့အခါမှာသူငယ်တွားရလမ်းကိုတွင်တင်လောကျွန်တော်တို့ဟာသူငယ်တွားရလမ်းကိုတွင်တင်တော်သူဖြစ်ပါတယ်ဒီကနေ့ဖခင်မြားနေမှာမိတ်ဆွေကျွန်တော်ကအစခုခုကိုပြန်ဆန်းစ်စ်ပါတယ်ကျွန်တော်ရဲ့ตาအတွက်ကျွန်တော်ဘလောက်တွင်တင်ပါတလဲဘယ်နမင်းလဲဘနနိုင်လဲဘနချင်းလဲဘနခါလဲဆိုတာခုခုကိုပြန်ဆင်းစစ်တဲ့အခါမှာ ကျွန်တော်ကိုကျွန်တော်တော်တော်အာနယ်မှန်တိပါတယ်ဒါကြောင့်မလို့မိတ်ဆွေမိတ်ဆွေလည်းပဲပြန်ဆန်းစစ်ကြည့်ပါကျွန်တို့တို့ဟာတင်ပေးသောဆရာမြောက်များစွာရှိပါစေအောင်ကျွန်တို့တို့ဟာအချုတ်အတန်းပိုင်ခလေးပိုင်ဆရာများဖြစ်ကြရဲဆိုတာကိုမမေ့ဖို့အတွက်ပထမအချက်ကလေးပြောချင်တာပဲဖြစ်ပါတယ်အတင်းတော်မှလည်းဒီတိုင်းပါပဲတွန်တင်သောဆရာမြောက်များစွာလာမှာပါ ดาบိမဲ့ရှင်ပေါလုလူငါဟာဒီအတင်းတော်ရဲ့ဖခင်ဖြစ်တယ်ဆိုပြမတုန်တင်ချင်းအမှုကိုမြောက်များစွာပြုတ်လုံနိုင်တော့သူဖြစ်ဖို့အတွက်လည်းသိအရေးကြီးတာဖြစ်ပါတယ်နံပါတ်2အချက်ဖခင်ဆိုတာဟာပေးဆွတ်တော့သူဖြစ်တယ်ဝေးမြတော့သူဖြစ်တယ်ဆိုတာကိုဒီကနေပြောခြင်းပါတယ်ကျွန်တော်ကောင်းကင်မှာဆိုးဆန်နေတဲ့ထာဝရဘုရားသခင်က ဖယားအဖြစ်သူရှိနေတာပဲမဟုတ်ဘူးကျွန်တော်တို့လိုအပ်နေတဲ့ထาวရအတက်ကိုလည်းသူကိုယ်တိုင်ကကျွန်တော်တို့ကိုပေးတာဖြစ်ပါလေဒီကနေ့နေ့တိုင်းကျွန်တော်တို့စားဝတ်နေရေးအတွက်လဲကျွန်တော်တို့သူ့ရဲ့ကျေးဇူးတရားအားဖြင့်ကျွန်တော်ခံစားနေရတယ်အများကြီးရှိပါတယ်ဒရင်ပေောက်အောင်မလဲတောင်းကြတော့တောင်းရင်ရမယ်လို့ပြောတဲ့ရှင်မသက်ခုနှစ်ရက်လှပမှုဟာကျွန်တော်တို့ရဲ့ဖယားဟာတောင်းတဲ့အခါပေးဝေတော်သူမျှဝေတော်သူဖြစ်တယ်ဆိုတာ ဒီကနေ့ကျွန်တော်တွေ့ရတာပဲဖြစ်ပါတယ်။ဒါကြောင့်မလို့ကြောင်းထားပေးတာကတော့ဖခင်ရဲ့အလုပ်ပါ။ဈေးသွောင်းနိုင်ဖို့အတွက်ဈေးဖိုးထုတ်ပေးတာလဲဖခင်ရဲ့အလုပ်ပါ။ကျွန်တော်ပတ်စံရှားပေးတာလဲဖခင်ရဲ့အလုပ်ဖြစ်နေဖြစ်မှာပါ။ဒါပေမဲ့ဒါရီကိုငါလုတ်ပြီးငါပေးပြီးပြီးငါတက်နိုင်တယ်လို့မင်းတို့ကိုထောက်ပံ့ပါတယ်။ဆိုတဲ့စကန်းတစ်ခုမှာပဲမရက်လိုက်ပဲနဲ့။ကြောင်းတက်နေတဲ့ကိုယ့်ရဲ့သားသမီးတွေကိုဒါအဖေအားပေးတယ် 調査ばตัดနိ ain, ုင်လောက်သ um ားရှေ့အသွာအဖေဒီညမှာယက်တီပေးနေလေဆိုတော့အားပေးစကားမျိုးပို၍တာ၍ကောင်းတော့ထောက်ပတ်မှုအစင်ကိုကျွန်တော်ကိုယ်တိုင်တက်ရောက်မှုအတွက်調査နေတာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ဘဝမှာတခါတလေကြတော့ကျွန်တော်တို့ယောက်ျားလေးများဟာနိုင်ငံရေးနေပေမှာဖြစ်ဖြစ်စီးပွားရေးနေပေမှာဖြစ်ဖြစ်ပညာရေးနေပေမှာဖြစ်ဖြစ်ကျွန်တော်တို့ဒီအမှုတော်ဆောင်တဲ့နေပေမှာပဲဖြစ်ဖြစ် ကျ Ideally, smoke death, smoke it, ွန်တော်တို့ရဲ့လုပ်ငန်းမှာပျော်မွေ့နေတတ်တဲ့သူတွေပဲဖြစ်ပါလေကျွန်တော်တို့ရဲ့စိန်ခေါ်မှုတိုင်းစိန်ခေါ်မှုတိုင်းမှာကျွန်တော်တို့ရဲ့အမျိုးသမီးတွေကကျွန်တို့ကိုအမြဲတမ်း support ထောက်ပံ့နေပါလေကျွန်တော်တို့ရဲ့တားသမီးတွေကလည်းကျွန်တော်တို့ကိုထောက်ပံ့နေပါလေဟဲ့တားတို့သမီးတို့ TV ပိတ်ထားအဖေတရားဟုတ်ဖို့ပြင်ဆင်နေတယ်လို့ပြောနေအောင်မသူတို့ကပိတ်ရပါလေကျွန်တော်တို့ကိုပေးဝေနေတာပါဒါပေမဲ့ ဖခင်ကကောတာသည်တွေနဲ့ကိုယ့်ရဲ့မိသားစုသူတို့လိုချင်တဲ့အပိုင်းလေးတွေမှာကျွန်တော်တို့ပေးဝေရလားကျွန်တော်တို့ကောမျှဝေရလားသူတို့ရဲ့ကဘာတွေတဲမှာကျွန်တော်တို့ကောဝင်ပြီးတော့မှသူတို့ရဲ့ကဘာแท้ကသူတို့ပျော်ရွှင်စရာအကြောင်းအရာတွေနဲ့သူတို့ယဉ်ဖွင့်စရာတွေမှာကျွန်တော်တို့ကသွားပြီးတော့မှနားဆုံပေးရလားခွန်အားရပြေးရလားဆိုတာဒုတိယအဆင့်ဖခင်ဟာပေးဝေတော်သူဖြစ်တယ်ဆိုတာကို ကျွန်တော်ပြောကျင်တာပဲဖြစ်ပါတယ်တတိယအချက်ကတော့မိသားစုရစ်ပလင်ပဲဖြစ်ပါတယ်ကျွန်တော်တို့ဖခင်များဟာအလုအလုတဲ့သူတွေဖြစ်တဲ့အခါမှာသာသမီများရဲ့ဝိင္င္ရေးမှာမိခင်ရဲ့အလုဖြစ်တယ်လို့ကျွန်တော်တခါတည်းသတ်မှတ်ပါတယ်ကျွန်တော်ကိုယ်တိုင်သတ်မှတ်ပါတယ်ဒါပေမဲ့ကျဲစာကိုကြည့်တဲ့အခါမှာသာသမီတွေကိုဌာဝရအပန်းဆက်ပေးဖို့အတွက် တော်ရဗျားနဲ့ ठी တွင်းနိုင်မှုအတွက်မိသားစုရစ်ပလင်တဲဖို့အတွက်ဆိုရင်မိခင်များရဲ့အခန်းတက်တောင်မှဖခင်များကိုတာဝင်ပူပေးထားတယ်ဆိုတာကျွန်တော်သူစန်းစွာတွေ့ရမှာပဲဖြစ်ပါတယ်။ကပ္ပဦးကျန်အခန်းကြီး၈အပိုင်းငယ်30နဲ့31မှာနောအကနောေကမိသားစုရစ်ပလင်ကိုဒီတာတွေ့ရတယ်လို့ကပ္ပဦးကျန်စနစ်81 ကဗောက်ဦးကျန်၂၇၃၄ကိုကြည့်တဲ့အခါမှာလဲအာဗရာဟမ်ကမိသားစုရစ်ကိုသူတဲတာကိုတွေ့ရမှာပါယောဘဝတ္ထုအခန်းကြီး၁အခန်းကြီး၁ကိုကြည့်တဲ့အခါမှာလဲယောဘကမိသားစုဝစ်ကိုတဲတာကိုတွေ့ရမှာပါဒါကြောင့်မလို့တာသမီမရဲ့ဝိငင်ကြီးဖယားသိခင်ထာဝရအဘနဲ့ချိတ်ဆက်နိုင်ဖို့အတွက်ဆိုရင်ကျွန်တော်တို့မိခင်များထက်တော်မှာဖခင်များမှတာဝန်ပူရှိပါတယ်ဆိုတော့ဒီကနေ့ ကျမ်းစာမှာကျွန်တော်တို့ကိုပေါ်ပြပေးထားတာပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီផက်ခင်များနေမှာផက်ခင်များကျွန်တော်တို့ဟာဒီချစ်တော်ကျွန်တော်တို့သားသမီးနဲ့ထာဝရနေရမှာမဟုတ်ပါဘူး။ဒီကျွန်တော်တို့ချစ်တော်သားသမီးများနဲ့တစ်နေ့ချင်ခွဲခွာရမှာပါ။အဲ့ကြရင်ဘယ်တော့မှမိဘမဲ့မဖြစ်စေခြင်းသောသူဟာမိษွေနဲ့ကျွန်ုပ်ပဲဖြစ်ပါတယ်။ကျွန်တော်တို့ထက်တော်မှာ ပိုပြီးတော့မှမိဘမဲ့အဖြစ်မှားထားချင်တော့သူကဖခင်တစ်ခင်ဖြစ်ပါလေ။စာလံ68အပိုက်နဲ့အပိုက်ငယ်9မှာဖခင်တစ်ခင်သည်မိဘမဲ့တို့၏ဖခင်ဖြစ်တယ်လို့သူပြောပြထားတာဖြစ်ပါလေ။အင်္ဂလိပ်လိုဆိုရင် God is a fathers <laughs> of fatherless. ဘာကိမဲနီတော့သူများအတွက်ထာဝရအဖဖြစ်တယ်လို့သူပြောတာဖြစ်ပါလေ။ဒါကြောင့်မလို့မိဆွေနဲ့ကျွန်တော်မရှိတော့တဲ့နောက်ပိုင်းအထီးတောင်မှ အမြဲတမ်းရှိနေသောဖယားနဲ့သူတို့ကိုဝငင်ခြင်းချိတ်ဆက်ပေးနိုင်ဖို့ဝိတရားအကြီးဆုံးတာဝန်အပေးခံရတဲ့သူဟာမိတ်ဆွေနဲ့ကျွန်ုပ်ဖခင်များပဲဖြစ်တယ်ဆိုတော့ကိုကျွန်တော်ဒီကနေ့ဝေငှချင်တာပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီဖခင်များနေ့မှာကျွန်တော်ကိုယ်တိုင်ကျွန်တော်ဝေမျှခဲ့တဲ့တရားဒေသအချက်၃ချက်လေးကိုကြိုးစားနေစေဖြစ်တယ်လို့ဒီထက်မကတာ၍မုံမြတ်သော ပါကလည်းဖြစ်ချင်တဲ့စန္ဒနဲ့မိษွေချင်းပါလဲကျွန်တော်ဝီညှ့ခြင်းဖြစ်ပါတယ်။နှားရှိသောသူကြားပါစေမျက်စီရှိသောသူမြင်ပါစေ Happy Blesses Father's Day ပါ။ဖျားရှင်ကောင်းချီးပေးပါစေ။